ဗီဒီယိုမှာရာသီသွေးပုံမှန်မလာတာကဘာကြောင့်ဖြစ်တာလဲဘယ်လိုမျိုးအခြေအနေဆိုရင်အန္တရာယ်ရှိတာလဲဘယ်အခြေအနေမှာဆရာဝန်နဲ့ပြသတင်လဲဆိုတာလေးတွေကိုပြောပြပေးချင်ပါတယ်28ရက်တခါ21ရက်35ရက်အတွင်းမဟုတ်ဘဲနဲ့21ရက်ထက်ကိုစောပြီးတော့လာတယ်35ရက်ထက်နောက်ကျပြီးမှလာတယ်တစ်လမှာ2ကြိမ်3ကြိမ်လာတယ်ပမာဏအရန်များတယ်အရန်နည်းတယ်စတဲ့အချက်တွေကရာသီမမှန်တဲ့လက္ခဏာတွေပဲဖြစ်ပါတယ်ပထမဆုံးအချက်အနေနဲ့ကတော့အသက်အရွယ်ကြောင့်မို့လို့ပဲဖြစ်ပါတယ်ဒုတိယအကြောင်းရင်းကတော့စိတ်ဖိစီးမှုကြောင့်ပဲဖြစ်ပါတယ်နံပါတ်3ချက်ကတော့ကိုယ်လေးချိန်ကြောင့်လည်းဆိုင်ပါတယ်ကိုယ်လေးချိန်အရန်ကိုဝမယ်အရန်ကိုပိန်လွန်းမယ်ဆိုရင်လည်းရာသီသွေးကိုကမောက်ကမဖြစ်စေပါတယ်အကြောင်းရင်းနံပါတ်4ကတော့ကိုဝင်သားစည်းတွေကြောင့်မို့လို့ပဲဖြစ်ပါတယ်နောက်ထပ်အကြောင်းရင်းတစ်ခုကတော့တအိမ်နံရံနဲ့တအိမ်မှာရှိတဲ့ဖွဲ့စည်းတည်ဆောက်ပုံမှာအသားလုံးတွေလုံးကျိတ်တွေရှိရဆိုရင်လည်းရာသီသွေးမမှန်တာတွေဖြစ်တတ်ပါတယ်လူမျိုးပုံမှန်ရာသီမလာခြင်းအပြင်ရာသီလာတဲ့အခါမှာအရန်ကိုနာကျင်ကြိုက်ခဲမှုတွေခံစားရတယ်ရာသီသွေးပျောက်သွားတာက3လကျော်ထိကြာသွားပြီဆိုရင်တော့ဆရာဝန်နဲ့တေချာပေါက်တိုင်ပင်ပြီးတော့ပြသတင်ပါတယ်